Okay, alo mình là ba. Cho nó đi nè, biểu tua mẹ chồng em ở ba lẽ rồi. Thì general thesis thì mà page của khai lý general landscape vậy đấy. General page orientation landscape vậy lại, portrait vậy lại. Thế này thì general thesis vậy page number của general thì mà thuê vậy đấy. So that's a number. Khai lý cho general chapter thì mà sai cái mà so cho mà cái ai số yếu tiếp nó ai nó lâu nè số yếu ai đi làm như tông chuyện nó số ra cái page number tết để formatting mà đủ đấy à nào được quá thì page layout format mà đủ đấy à làm như tông chuyện này chỉ mà cho nó rồi blue lâu lẹ nó khai lý ra cho nó rồi dạy này để mà cho nó rồi reset sẽ ra cái cho nó rồi orientation တစ်ခုနဲ့ထည့်မှာရမယ် landscape နဲ့ထည့်မှာရမယ်ဆိုရင်ကျွန်တော်တို့ရဲ့ thesis ကိုကျွန်တော် landscape ပြောင်းရိုက်ရမှာပေါ့နော်အဲ့လိုမျိုးရိုက်ဖို့အတွက်ဆိုရင်ကျွန်တော်တို့ကဘာလိုအပ်လဲဆိုတော့ page လေးကို break ဖမ်းပေးဖို့လိုတယ်အဲ့တော့ကျွန်တော်တို့က break ဘယ်နှခုရှိလဲပေါ့နော် page break ဘယ်နှခုရှိလဲဆိုရင်ကျွန်တော်တို့က insert ထဲမှာလည်း page break ရှိတယ်ဟုတ်ပါနော် insert ထဲမှာလည်း page break ရှိတယ်ဟုတ်ပြီကျွန်တော်အလွယ်ကူဆုံးကတော့ layout ထဲက break ကိုကျွန်တော်သွားဖမ်းမယ်ပေါ့နော် layout ထဲက break ကိုဖမ်းတယ်ပေါ့နော် insert ထဲက break ကိုနဲ့ဆိုင် layout ထဲက break ကကျွန်တော်တို့ option ရွေးရတာပို့လွယ်တာပေါ့နော်အဲ့တော့ကျွန်တော် option ကဘာလဲဆိုတော့နောက်တစ်ခုရွက်မှာကျွန်တော် change နေတာဖြစ်တယ်နောက်တစ်ရက်ကိုကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ page break make insert a session break ဒီ session ပြီးပြီပေါ့နော်အဲ့ဆိုကျွန်တော်ဒါလေးကိုနှိပ်လိုက်မယ်inside a session breaks အဲ့ဒီ session မှာကျွန်တော် session မတူတော့ဘူးเนาะ session မတူတော့တဲ့အတွက်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် orientation landscape ကျွန်တော်ရွေးကြည့်လိုက်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ကဘာရလဲဆိုတော့ရှေ့မှာကျွန်တော် portrait နဲ့ရိုက်ခဲ့တယ်အခုကျွန်တော် landscape နဲ့ရိုက်လို့ရပြီ page break ကိုဖန်ခြင်းအပြင်ဟုတ်ပြီအဲ့လိုပဲကျွန်တော်တို့ရဲ့ဒီ page number ကိုလည်းကျွန်တော်တို့ကအသစ်ရိုက်လို့ရတယ်ပေါ့နော်ဒီမှာဆို header and footer ထဲမှာ page number ရှိတယ်ပေါ့အဲ့တော့ကျွန်တော် header and footer အပေါ်ပိုင်းလေးကိုကလစ်လိုက်ပေါ့နော်ဒီဆိုရင်ဒါ cursor ဒီမှာကျွန်တော်ဒီပေါ်ကိုထောက်လိုက်တယ်ပြီးရင်ကျွန်တော်ကလစ်လိုက်တယ်ဆိုတော့ header and footer တွေက page number ထဲကိုဝင်သွားပြီအဲ့တော့ link to previous ကိုကျွန်တော်ဖြုတ်လိုက်မယ် page number ကို link to previous ဒီမှာလဲ header section က2ဖြစ်နေတယ် link to previous ကိုဖြုတ်လိုက်ပြီးတော့ကျွန်တော် page number ကို format page number ကိုကျွန်တော်နှိပ်ကြည့်လိုက်မယ် format page number မှာကျွန်တော်ကဒီမှာကရှေ့မှာ number နဲ့ရေးခဲ့တယ်ကျွန်တော် number နဲ့မရေးချင်ဘူးကျွန်တော် page number ကိုရောမအခရာခေါ်လာကျွန်တော် roman အခရာဟုတ်ပြီနော် roman အခရာနဲ့ရေးမယ်ပြီးရင် start ကျွန်တော်ဘယ်ကနေစမလဲဆိုတော့ဥပမာကျွန်တော်စကျင်တဲ့အချိန်ကနေစမယ်ကျွန်တော်စကျင်တာကဥမာ3ကနေစမယ်ကျွန်တော်ရေးလိုက်မယ် okay နှိပ်လိုက်မယ်ကျွန်တော်ရပြီเนาะအဲ့တော့ကျွန်တော်ဒီကောင်3ဖြစ်သွားပြီကျွန်တော်ဒါလေးကိုပြန်ပိတ်လိုက်မယ်အပေါ်ကကျွန်တော်ကိစ္စက number 7နဲ့တက်ခဲ့ပြီးတော့ဒီမှာကျွန်တော်က number 3ကနေစမယ်ဆိုလိုတာကဒီ page break လေးဖမ်းခြင်းအပြင် session နှစ်ခုဖြတ်လိုက်တယ်ဒါအပေါ်က session တစ်ခုဒီအောက်က session တစ်ခုကျွန်တော်တို့ double click နဲ့ဒီ margin အပေါ်ပိုင်းလေးကို click ကြည့်လိုက်ရင်လည်းတည်တာပါတယ် header section 1နဲ့ဒီမှာကျတော့ header section footer section header and footer ရှိတာဟုတ်အားလုံး header section 1ဒီမှာ header section 2ထဲမှာကျွန်တော်တို့က page number ကို3ကနေစတက်မယ် link to previous ကိုဖြုတ်လိုက်တယ်ဆိုတော့ကျွန်တော်တို့က page number ကိုလည်းကိုကြိုက်တယ်လို့တက်လို့ရတယ်လို့ကျွန်တော်တို့ရဲ့ page layout orientation ကိုလည်းကိုကြိုက်တယ်လို့အလုပ်လုပ်လို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာ portrait ဒီမှာ landscape ပေါ့နော်အဲ့ဒါနေပြီးတော့ကျွန်တော်ဆက်ရိုက်ချသွားတယ်ပေါ့နော်ဆက်ပြီးတော့ကျွန်တော်တဘောက continue လုပ်သွားတယ်ပေါ့နော်ဒီတိုင်းဗလာကြီးဖြစ်နေမှာဆိုလို့ပါနော် continue လုပ်သွားတယ်ပေါ့နော် continue လုပ်သွားတယ်ကျွန်တော်ဟုတ်ပြီကျွန်တော်နောက်ဆုံးစာမျက်နှာရောက်သွားပြီကျွန်တော်ဘာပြန်ပြောင်းခြင်းလဲဆိုတော့ကျွန်တော် orientation ပြန်ပြောင်းခြင်းနဲ့ကျွန်တော်ရဲ့ဥစ္စာကို orientation ကျွန်တော် portrait ပြောင်းခြင်းနဲ့အဲ့တော့ portrait နောက်တစ်ရက်မှာပြောင်းနေတာဖြစ်တဲ့အတွက်ကျွန်တော် page break ပြန်ဖမ်းရမယ် page break ဒီ session layout ဒီ layout နဲ့ session ကဒီ orientation layout ကဒီမှာရင်ပြီးပြီဆိုတော့ကျွန်တော် next page ကိုကျွန်တော်ဖမ်းလိုက်ပြီးတော့ကျွန်တော် orientation လေးကိုပြန်ချိန်ပြပါမယ်ဟုတ်ပြီ orientation ချိန်သွားတယ်လို့ပဲကျွန်တော်ရဲ့ဒီ page number လေးကိုကျွန်တော်ချိန်ပြမယ်ဒါကြောင့်မလို့ကျွန်တော်ဒီအပေါ်ပိုင်းလေး header အပေါ်ပိုင်းလေးကိုကျွန်တော် double click နှိပ်လိုက်ပြီးကျွန်တော် link to previous ကိုကျွန်တော်ဖြ
ဖြုတ်လိုက်မယ်ပေါ့နော် link to previous ဆိုတော့ဆွမ်းနာ session နဲ့မတူတော့ပြန်ဘူးတဲ့ကျွန်တော်အဲ့တော့ page number နောက်တစ်ခုကျွန်တော် format နဲ့သွားမယ်ဒီတစ်ခါကျွန်တော် page number ကိုကျွန်တော်ဘယ်လိုသွားမလဲဆိုတော့ဒီတစ်ခါတော့နည်းနည်းတရုပ်လို့ထင်တာပဲเนาะကျွန်တော်သွားကြည့်လိုက်မယ်ပေါ့နော်တရုပ်လို့ရေးအားဆန်းစင်းနေကျွန်တော်သွားမယ်ကျွန်တော်ဘယ်ကစမလဲ okay ဒီမှာကျွန်တော် ကနေစမယ်တရုပ်ထင်တာပါပဲเนาะကျွန်တော်ဒါဆိုရင်ကျွန်တော် session နောက်တဲ့ session 3ကကျွန်တော် page number ကိုတရုပ်လို့တက်ထားတယ်ပေါ့တရုပ်လို့ထင်တာပဲเนาะရေးအားဆန်းစင်းအဲ့တော့ကျွန်တော်ဒီမှာ page number တစ်မျိုး orientation တစ်မျိုးဒီမှာ page number တစ်မျိုး orientation တစ်မျိုး this is new orientation new layout layout orientation ပြီးတော့ပါလဲကျွန်တော်ဗာလုပ်ထားရလဲဆိုတော့ the next လို့ပဲရေးလိုက်မှာပေါ့နော် the next page number ပေါ့နော် page number ဟုတ်ပြီနော်အဲ့တော့ section လေးတွေကိုကျွန်တော်တို့ပြောင်းခြင်းအပြင်ဘယ်လိုပြောင်းလဲကျွန်တော် layout ထဲကဒီ bridge လေးကိုဖမ်းပြီးတော့ပြောင်းတယ် next page ဆိုရတာလေးကိုဖမ်းပြီးတော့ကျွန်တော်လိုချင်တယ်လို့ page number လေးတွေကိုတက်သွားပြီးတော့ကျွန်တော်ဘာလုပ်လဲ orientation ကိုလည်းလိုချင်တယ်လို့အလုပ်လုပ်သွားတာဖြစ်ပါတယ်အဲ့တော့ဒီနည်းလေးတည်ခြင်းအပြင်ကျွန်တော်တို့ရဲ့ thesis ကိုပုံမလွယ်ကူချောမွေစာရေးနိုင်မယ်လို့တော့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုလေးလည်းဆက်လက် upload လုပ်ပေးသွားပါမယ်အားလုံးကျေးဇူးတင်ပါတယ်